Hello อารมณ์มิงลาบ้าจุดนี้ที่ BU เรียนวันนี้ Access to Real Global Online Orientation พิเศษ Star Plus Orientation วิ่งสามารถดูต่างๆในตัวเองดูยัง Orientation ในกูเป็นปัจจุบันก็ไม่ได้สนใจไปบ้างเนาะคู่ขอได้ Access to Real ที่ Orientation มาสู่เช่นอันนั้นมาคนนักคู่เปลี่ยนเรียนบ้างเนาะไออันนั้นมาคนนักคู่อะไรลงว่าอันนั้นมาจีบได้หรือเปล่าไออันนั้นมาเนี่ยเรา Access อันนั้นที่มาเพลย์ที่ปีไล่แล้ววันที่ปีนี้ชินสตาร์ชันอะไรมาสมิวส์เนี่ยวันนี้อะไรมาโน้มจะไปเลยยังงูนั่นมาจีเซอะไรมาเป็นจำโลกชอบเต็มมาเลยครับเนี่ยออริชันดักไลน์งานนั่นเซียนจุลัยเนี่ยพี่ว่านั่นเซียนเนี่ยออร์แกนิทิยาไปเนาะกลัวว่าจีโร่จีโร่ไหนไปเนาะออร์แกนิทิยาไปปั๊มพังไปปั๊มเลยไหมเนาะอะไรเกาหลีสันนั่นจะไปปั๊มเลยไหมพี่ว่าชินบาร์อิลูอัมรัสลูชินไฟนี่ไปเนาะไฟนี่พี่เดนเน่เอฟไฟเราใช้โปรแกรมรัสติบาร์เมสไซกัตเตอร์อามีเอามาเป็นเชียร์เมสอัพโหลดวันวิดีโอปนวันออทูยูรูยามเมสเราใช้วิดีโอปาไฟมาจากเซฟอินโดนีเซียวิดีโอปาเมสังกัสกับบาร์เมสไฟดูมาเมนวิดีโอเดียร์จ้ะดีดูน่าโอวาโค้ชสกันเนี่ยมันจะเอาปนวันไฟดูเมนวิดีโอมาจากโค้ชสกันเนี่ยมันจะเอาเราใช้นาสกรีนวิดีโอปนวันกว่าวิดีโอเนี่ยมันจะเราใช้วิดีโอเนี่ยมันจะเราใช้ปนวันပြီးရောပြန်မဆိုရှင် final repeat ဒီ sub video မှာကြာ do not over 60 second ပေါ့နော်အာ60 second မကြိုပါဘူးပြီးလို့ရှင် sub introduction sound red ရဲ့ no mask ပေါ့နော် upper body shot ပုံပိုင်းရပြမယ် map တက်ထားရဘူးတက်မှာကြတော့ဒီအာ one knee mask တော့မတ်မှာလည်းဒီ map တက်လို့မရဘူးပေါ့နော်ဝင်လို့မရဘူးအာမမလို့ပါ sorry ပါတက်မှာကြတော့ mask တက်လို့ရပြဿနာဖြစ်လိမ့်မယ် full body shot ပေါ့နော်ခဏတော့ကိုယ်လုံးပေါင်းလိုက်ပြရမယ်ပြီးလို့ရှင်ဒီ sound မှာကြတော့ weather music ပေါ့နော်ကြီးလုံးမပါရဘူးရမှာကြာဝိတ်ပင်းနေပေါ့နော်ပင်းနေဆိုပြရမယ်တက်မှာကြာဝိတ်မျိုးစင်းနေပေါ့နော်အာမျိုးစင်းကပ်ပြလို့ရတယ်ပေါ့နော်အာပြတဲ့ you can apply one ပေါ့နော်မင်းရဲ့ချိန်မချလို့ရမယ်ထပ်ပြီးချလို့မရဘူးတခါချပြီးတော့ချက်ဖောင်းနေလို့ရှိရင်နောက်တစ်ခါထပ်ပြီးဖောင်းနေလို့မရဘူးပြတာပါအာပြလို့ရှိရင်ဗီဒီယိုကိုအာ additional video record 1 from round မှာအချင်းချင်းမှာတော့အောင်မြင်သူကြီးညာလိမ့်မယ်အကုန်လုံးအောင်မြင် 1 နံပါတ်ကန်တစ်ပတ်ကန်နံပါတ်တွေမှာ first round ဟိုကြီးညာပါလိမ့်မယ်ပေါ့နော်ကဲဒါဆိုလို့ရှိရင် anonymous line ဘာလို့ရမလဲဆိုတာကိုဆက်ပြီးတော့ပြောပြပြမယ် like ကြည့်ပေးပါဦးအစအန္တမမှာကျတော့ no limit gender age initially ပေါ့နော်အစအမ်ကျတော့အသက်အရွယ်အကန့်အသတ်ရှိပါအောင်သူကတခုပဲပြန်လို့ရမယ် vocal range တက် attendee တခုပဲရွှေရွှင်ခွင့်ရှိမယ်ပေါ့နော် playlist မှာလည်းအဲ no limit ပေါ့နော် gender နဲ့ nationality အကန့်အသတ်ရှိဘူးပြီးလို့ရှိရင် boy or girl ရှောက်လို့ရမယ်ဒါပေမဲ့2003ပိုင်းမိုးဝဲသူရှာမယ်ပေါ့နော်2003ပါပါမယ်ပြီးလို့ရှိရင်သူကနှစ်ခုပြန်လို့ရရပေါ့နော် vocal range တက် attendee နှစ်ခုရွှေခွင့်ခွင့်ရှိပါတယ်ပြီးလို့ရှိရင် black line မှာကျတော့ဘယ်လိုဒီပါပဲ no limit gender nationality ပေါ့နော်အာနိုင်ငံကတော့ရှိပါမှုသူကဇလီယောမိကလီယောပြန်လို့ရမယ်2000ပိုင်းမိုးတဲ့သူမျိုးမျိုးကိုပြန်လို့ရမယ်ပေါ့နော်2000သမားတွေရောပြန်လို့ရမယ်ပြီးလို့ရှိရင်သူကလည်း vocal rest အတင်းနေကရွေးချယ်ခွင့်နှစ်ခုပြန်လို့ရပေါ့နှစ်ခုရွေးပြန်လို့ရပါတယ်ပြီးလို့ရှိရင် 1G မှာကျတော့ Korean ပေါ့နော် Korean တစ်ခွင့်ပြန်လို့ရမယ် Fine က2003ပိုင်း2003 2017ပြန်မှာဖွားတဲ့သူမျိုးရမယ်ပြီးလို့ရှိရင်ဒီတစ်ခုပဲရွေးချယ်ခွင့်ရှိမယ်ပေါ့နော် vocal rest အတင်းနေတစ်ခုပဲရွေးချယ်ခွင့်ရှိပါမယ်အာပြီးတော့ finishing ပေါ့နော် finishing ကလည်း no limit gender နဲ့ nationality ပေါ့နော်ပေါ်ကြလို့မြင်ခလို့ရမယ်2000နေပြီးတော့2017အတွင်းမှာဖွားတဲ့သူမျိုးတွေဆိုရတယ်ပေါ့နော်ပြီးလို့ရှိရင်နှစ်ခုပြန်ဝင်ရှိမယ် vocal rest attendee ကနှစ်ခုပြန်လို့ရမယ်ပြီးလို့ရှိရင် starship မှာလည်းဒီလိုပါပဲ no limit gender age nationality ပေါ့နော်တော့နှစ်ခုပြန်လို့ရမယ် vocal rest attendee ကနှစ်ခုပြန်ဝင်ရှိမယ် sub music မှာကျတော့ no limit nationality ပေါ့နော်အာ nationality နိုင်ငံခြားနိုင်ငံခြားတိုင်းမရှိဘူးပေါ့နော်ဒါပေမဲ့တော့ only mix mix တစ်ခုပဲရမယ် mix တော့2005ပိုင်းဝယ်သူမျိုးရမယ်ပေါ့နော်2005ပြန်လို့ရမယ်သူကတစ်ခုပဲရွှေခွင့်ရှိပါတယ် vocal rest attendee တစ်ခုပဲရွှေခွင့်ရှိပါမယ် why မှာကျတော့ no limit gender nationality ပေါ့နော် why ကလည်းအတက်အကန့်မရှိပါဘူးပြီးတော့နိုင်ငံရောအကန့်မရှိတော့သူကကြာလဲ mix လို့ပြန်လို့ရမယ်2004နဲ့ပြန်2017အတွင်းမှာဖွားရတဲ့ medium ဆိုရမယ်ပေါ့နော်သူကနှစ်ခုပြန်ဝင်ရှိပါမယ် vocal rest attendee ကတင်ကြတဲ့နှစ်ခုကိုပြန်လို့ရမယ်ပေါ့နော်ကဲဒါဆိုလို့ရှိရင် Google Form link ကိုတော့ကျွန်တော်ကတော့ဒီပေါ်တော့ YouTube channel description box မှာချပေးထားမယ်ပေါ့နော် comment မှာလည်းပင်မွေးနေဖြစ်လာပါခင်ဗျာကဲဒါဆိုလို့ရှိရင်ကျွန်တော်ရဲ့ video file ကိုအဆုံးနဲ့ကြည့်ပြီးအတွက်ကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားပေးကြပါအောင်ပြောချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကမ္ဘာစာမီတာနေတို့ပါယို